အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion League တက်တဲ့အားလုံးပဲမင်္ဂလာပါ Premier League ကဘာကြောင့်လူစိတ်ဝင်စားရလဲဆိုတဲ့အကြောင်းကတော့ရှင်းပါတယ်ဒါတကယ်ကိုအရေးသွေးမြင့်တဲ့ quality ပွဲတွေကလည်းအမြဲရှိတယ်ကျွန်တော်တို့ controversial ဖြစ်တဲ့အမြဲဖြစ်တဲ့ VAR decision တွေကိုအမြဲပြောတာမှန်ပေမဲ့ Premier League ရဲ့တကယ်အရေးသွေးမြင့်တဲ့ပွဲကတော့အမြဲတမ်းရှိတယ် Newcastle ပွဲကပထမပိုင်းမှာတည်းက Man City နဲ့ပွဲကတကယ်ကိုတော်တော်ကို quality ကောင်းတဲ့ပွဲဒါဘောလုံးပွဲတစ်ပွဲမှာရပ်တအပြည့်ဝဒါတကယ်ကို power ရော intensity ရော aggressive ရောအကုန်ရှိတယ်အဲ့အထူးသဖြင့် Newcastle အသင်းက Manchester City တဲ့ပူ aggressive ဖြစ်တယ်သူတို့ကစားဟန်သူတို့အခွန်အားကိုနှဆသုံးပြီးတော့ Man City ကိုတောက်လျှောက် pressure ပေးတယ်တကယ်တော့ကျွန်တော်တို့အစောပိုင်း minute တွေမှာ Manchester City ကအင်ရှင်ပြိတက်တွေကို quiet ဖြစ်နိုင်တဲ့လောက်ထိန်းထားပြီးတော့ပွဲကိုစိုးမိုးထားတဲ့အချိန် Newcastle ဘာမှလုပ်လို့မရဘူးအဲ့ဒီအချိန်မှာ Newcastle ကဘန်နာဒိုဆီးဘာရဲ့ဂိုးပေးလိုက်ရတဲ့အချိန်မှာမထင်မှတ်ပဲနဲ့ဒီ Bruno Grimaldes ဖန်တီးပေးတဲ့အလုံးကြီးကောင်းတာရဲ့ဇက်တိုက်သွင်းကူနှစ်ကူကနေပွဲကလုံးဝ different game ဖြစ်တယ်ဒါပေမဲ့ဒီနေ့ပွဲမှာနှစ်သင်းစလုံးကဒါတကယ်ကိုဘောလုံးဆွဲထွက်ပြီးတော့ line တွေကို break လုပ်တဲ့အပိုင်းမှာရောနောက်တစ်ခုကနှစ်သင်းလုံးက chance ကို create တဲ့အပိုင်းမှာတော်တော်လေးကောင်းတယ် Manchester City ကတော့ဒါကိုသမားအဲ့ဒါစင်နာသွားတာတော့သူတို့တို့အဆိုးဖြစ်သွားပေမဲ့အကောင်ကတော့နောက်ပိုင်းမှာတကယ်ဆရာကြီးဝင်လာတဲ့အချိန်မှာပွဲအပြောင်းလဲဖြစ်သွားတယ်ပွဲတစ်ပွဲကိုကြည့်ရတဲ့အခါမှာတကယ်ကို Newcastle ကသူတို့ရဲ့ worry အပြည့်နဲ့ pressing လုပ်ပြီးတော့ Manchester City ကို pressure ပေးပေမဲ့ Man City ရဲ့ play နဲ့ Manchester City ကပထမပိုင်းမှာ Man City ကဘာဖြစ်ချင်မှမသိဘူးသူတို့ကစားတာကောင်းပြီးတော့ 2-1 down ဖြစ်လို့ Newcastle ရဲ့ဒီ pressure ကြားကနေခန်းစစ်ပိုင်းကအမားအချို့လုပ်တယ်နောက်ကိုသမားဒီအော်တီဂါရဲ့ဒီအာနဲမူအာနဲမူဆိုရယ်ကန်နာလည်းကောင်းပါတယ်အီဆက်ရောအန်တနီဂေါ်တန်ရောကန်နာလည်းကောင်းတယ်ဒါပေမဲ့အဲ့ဒါကကိုသမားမိသိတဲ့အနေကားမျိုးမှုန်နေအောင်ပါဗျာအဲ့လိုအလုံးနဲ့မပေးသင့်ဘူးနှလုံးတီတီပေါက်တဲ့နှကိုးပေးလိုက်ရတဲ့အချိန်မှာ 2-1 ဖြစ်သွားတယ်ဒါပေမဲ့ဒီပွဲကပေးသက်ကိုဘယ်တော့မှဒါဘယ်လိုပြောမလဲဒီလုံးဝစိတ်မပြတ်စေခဲ့ဘူးပထမပိုင်းမှာတည်းက chance တွေခွန်ရေးတွေတောင်းလျှောက်Manchester City ကပထမပိုင်းမှာသူတို့ရဲ့ဘယ်ဘက်ချမ်းက Guardiola ဘက်ချမ်းကတော်တော်ကို pressure ဖြစ်ပြီးတော့အဲ့ဘက်ချမ်းက Miguel Amorim ရဲ့ Trippier ကတောင်းလျှောက်တိုက်စစ်ဆင်ပြီးတော့ကစားတယ်ပွဲကတကယ်ကို space တွေမှာအများကြီးမှအများကြီး Isak ကလည်း space တွေအများကြီးနဲ့ကစားတယ်ပွဲကတကယ်ကို quality ပွဲဖြစ်တယ်ဒါပေမဲ့ Manchester City ကဒုတိယပိုင်းမှာ Guardiola ရဲ့အပြောင်းလဲ team တော့ကတိတာလုံးဝစီးသွားတာ Newcastle လုံးဝလှုပ်လို့မရတဲ့အထီးကိုတောက်လျှောက်အစီရအောင်ထိန်းပွဲကိုထိန်းချုပ်သွားတယ်ကျွန်တော်မြင်တော့ကွင်းလယ်က Rodri Foden ပြီးတော့မှ Kovacic အကုန်ကောင်းတယ်အကုန်ကောင်းတယ်ဒါအကုန်ကောင်းတယ်အဲ့ထက်မှ Rodri ကတော့တော်တော်ကောင်းတာပါတော်တော်ကောင်းတာသူဘယ်လိုပြောမလဲသူပွဲကိုထိန်းချုပ်သွားတယ် De Bruyne က highlight ဖြစ်တာမှန်ပေမဲ့ Rodri ကကျွန်တော်တို့ဒီပွဲတော်တော်လေးကောင်းတယ် Man of the Match လည်းတကယ်လေးရခဲ့တယ်ဒါပေမဲ့ Kevin De Bruyne ကပွဲရဲ့ impact ဖြစ်မှုဆိုရင် तू က man of the match ပိုရသင့်တယ်ဒါပေမဲ့လေ Rodri ပွဲတစ်ခုလုံးကိုထိမ့်ချုပ်ထားတယ်ပွဲရဲ့အဖြေကိုကောင်းကောင်းဒါဖတ်နိုင်တဲ့အချိန်မှာလုံးဝကို Newcastle နောက်ပိုင်းမှာဘလုံးကိုမရတော့ဘူး Newcastle ခံစစ်ကလည်းတော်တော်လေးအားကောင်းပါတယ်တစ်ဖက်နဲ့တစ်ဖက်ကြားမှာ Seven Board Man ရော Dan Ban ရောဒီ Trippier လောက်ပဲတက်ပြီးတော့မှဟိုဘက်ချမ်းကဒီ Fabian Shaw အကုန်လုံးကောင်းတယ်ကိုသမား Dubravka ကလည်း save after save after save ဒါပေမဲ့ကျွန်တော်ပြောလို့ပေါ့လေဘောလုံးပွဲတစ်ပွဲမှာတကယ်အရေးသွေးမြင့်တဲ့ကစားမတစ်ယောက်ဝင်လာပြီဆိုရင်အဲ့ဒါကအပြောင်းလဲပဲထုံးစံတိုင်း struggle ဖြစ်နေတဲ့အချိန်မှာ69မိနစ်မှာဒါ Bernardo Silva ကိုထုတ်ပြီးတော့ De Bruyne ဝင်လာတဲ့အချိန်ကစပြီးတော့ Manchester City ပေးသက်တည်းရဲ့ကြွေးကြော်တန်တဲ့သူပွဲက completely different game Newcastle လည်းတိတော့တိတယ်ကိုပေးရတော့မယ်ဘာလို့ဆိုတော့ Kevin De Bruyne က cross တွေအလုံးပေါင်းများ far post မှာရော near post မှာရောoverlap cross အကုန်ရှိတယ်သူနီးမျိုးစုံနဲ့စပြီးတော့ City ရဲ့ဒါတိုက်စစ်ကနေ Newcastle ခံစစ်ကို unlock တောက်လျှောက်လုပ်တယ်ပထမဂိုးဆိုရင်သူဝင်လာပြီးမိနစ်5မိနစ်လောက်ပဲကြာတယ်တနေ့သူဝင်လာမှ69မှာဝင်ပြီးတော့84မှာအဲ့ဒါလေ routine ပြလိုက်တဲ့အချိန်မှာသူ့ရဲ့ body feint ကနေပဲကောင်းကောင်းတောင်းတဲ့ကိုလှန့်ကန်ပြီးတော့ဒါချီပါကိုတင်းနဲ့1-1အဲ့ကလေးကကျွန်တော်သိတယ် Newcastle က hanging တော့အဲ့အချိန်မှာနီးပြားကအန်ဒရီဂေါ်ဒန်ကိုထုတ်ပြီးတော့ Luis ကိုထည့်မစားအမှန်တကယ်ကဒီဂျမားလက်ဆဲကိုထည့်ပြီးတော့ five back ကစားရမှာအဲ့လိုမျိုးလုပ်တယ်ဆိုရင်တခုခုတော့ဖြစ်နိုင်တယ်အဲဒါပေမဲ့အဆုံးသတ်မှာတော့ Manchester City တို့အနိုင်ရဖို့ဖြစ်တယ်ဒီခါလေးကျတော့ Pep Guardiola ရဲ့ inspire ဖြစ်တဲ့လူစားလဲမှုကလည်းအပြောင်းလဲပို့လေဒါကျွန်တော်တို့ Jeremy Doku ကိုထုတ်လိုက်တဲ့အချိန်မှာကျွန်တော် Grealish ထည့်မယ်လို့ထင်ပေမဲ့မဟုတ်ဘူးလူငယ်ကစားမ Oscar Bett ကိုယုံယုံကြည်ကြည်နဲ့ထည့်လိုက်တယ်ဒါသူဝင်လာတဲ့အချိန်မှာသူ့ရဲ့ movement ဘာလို့လူငယ် Grealish ကကျတော့ဒီဘွဲနဲ့မရဘူးဘာလို့မရလဲဆိုတော့ပွဲဆုံးမဖို့မလိုတော့ဘူးဗျာ movement ကောင်းတဲ့ကစားမပဲလူ order
The Brian Labi so in Haaland au ma chi le Instagram ma post tin bi lo pyo wae de ti ba lo so KDB De Bruyne Labi so te ja de Erling Haaland twa twin go de ga sat tai la au ma da mae aku lo lo sa ma lo Manchester City ga de ge go khat khe de pwe ma ma ya ya au kaung song che swan pya bi lo De Bruyne ye da a kaung song swan saung mu ne nau cha ko ne Newcastle go anai yu twa ke da phit ba de a lo jee de ti ma de